အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နေ့မြောက်တက်ဆက်ပေးမှာတော့အိမ်ဆုံးနဲ့ဝင်းဆုံးနဲ့ကိုဆုံးနဲ့ချမ်းဆုံးနဲ့ဒီမနေနဲ့မထနိုင်ပဲမာစာပေးခြင်းခံရတဲ့အစွမ်းတက်ကာတော်ကြီးပဲဖြစ်ပါတယ်ခင်ဗျာနှစ်တကြားတွေတောင်မနေနိုင်မဲနဲ့ကိုလာရောက်ကူညီဆောင်မပေးရတဲ့ကာတော်ကြီးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့နှစ်တကြားတွေရောက်တော့ကူညီဆောင်မပေးရတဲ့ကာတော်ကြီးကဘာကာတာပြန်ပါလိမ့်ဆိုလို့မိတ်ဆွေတို့စိတ်ဝင်စားနေကြပါမှာဟုတ်ကဲ့တကယ်တော့တန်ဖိုးလေးကာတော်ကြီးပါပဲဟုတ်ပါတယ်မိတ်ဆွေတို့အံ့ဩမသွားပါနဲ့တန်ဖိုးလေးကာတော်ကြီးကိုမနက်တိုင်း108ခေါက်ညအိမ်ရောင်ဝင်108ခေါက်ပေါ့နော်ပုံမှန်အချိန်မှန်နေရာမှန်လေးရုပ်ဖွဲ့ပွားများတဲ့မိတ်ဆွေတွေကကိုယ်ဆောင်နဲ့ဝင်းဆောင်နဲ့အိမ်ဆောင်နဲ့ချမ်းဆောင်နဲ့တွေမကဘဲနဲ့နှစ်တကြားတရာတော်လာရောက်ကူညီဆောင်မပေးရတဲ့အစွမ်းတက်ကာတော်ကြီးပဲဖြစ်ပါလိမ့်ခင်ဗျာကျွန်တော်တို့မိတ်ဆွေတို့မှာတယောက်တစ်ချင်းနဲ့မှာကိုယ့်ရဲ့လိုအပ်ချက်တွေကိုယ့်ရဲ့အဆင်မပြေမှုတွေကိုယ့်ရဲ့ခက်ခဲတွေရှိပါတယ်အဲ့ဒီခက်ခဲတွေလိုချင်တာဖြစ်ချင်တာတွေကိုကျွန်တော်တို့ပြည့်ဝစေဖို့အတွက်တောင်ပေါ်ဒီကာတာကြီးကိုရုပ်ဖွဲ့ပွားများပြီးတော့ဖြည့်လို့ရပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်ရုပ်ဖွဲ့ပွားများမယ်တောင်ပေါ်ဒီကာတာတို့တမုဒိကာရတော်ကြီးရတော့တမုဒိထာဝတင်းစာဒွါတာတင်းစာတဟတကေပြင်စာတရတဟတာနိနမမိတိရတမဟံအဘဂဝါလုကဂင်္ဂအနန္တနိဗ္ဗတဇိနတေတံဓမ္မစတံကိစ္စအာဒရဏနမမဟံနမဂာနုဘဝေနဟိတဝတ္တေဥပဒဝေအနေကအန္တရာယပိဩနတံတို့အာတိတတော်ဆိုပြီးတော့ကျွန်တော်မိတ်ဆွေတွေပိပိတတလေးရုပ်ပေါ်များနေပါလေခမညာဟုတ်ကဲ့အနတ်တိပဲကျင်းလေရတော့အထဝိတံသုံးမဘဝသုံးလောကတွင်ညာ၌ရောင်ပိအောင်မေးသိနေနေချေရှိစုကုန်သောတံမှုဒိသတဆောင်းမညတဆောင်းပမာညာဝဖြစ်တစ္ဆာပွင့်လင်တရားမင်းတို့ကို၎င်းဒွါတာတင်းစာသဟာသကေနိဗ္ဗာန်ကယောင်ဆက်မွေလျောင်းတီ12000ကုန်သောတံမှုဒိသလိုင်းပမာညာဝဖြစ်တစ္ဆာလင်းမြောင်မြတ်ပုံကုန်တို့ကို၎င်းပင်စာတရသဟာတာနိတောင်းထဲဆက်ကြဝရာဂုံဝါရောင်ရှင်ငါးသိန်းကုန်တော့တန်ဖို့ဒေသနေယမမညံဝဖြစ်တစ္ဆာလင်းတဲ့မြုံနေတို့ကို၎င်းအာရံပြရိတော်သည်တိရကတိရတောင်ဥကောင်းရင်နာမြိုင်ငါမြေနမာမိရှခိုးပါရဲ့ရှင်ဗျာခင်ကခင်ကရခင်ကမြတ်တွင်နိုင်ဝါလူကရှိကြကုန်တော့တဲတို့သည်အပကနေကြကုန်သည်နေဗုဒ္ဓဘုသက်သိဉ္ဇဉ်တော်မူကြကုန်ပြီသောဇိနာနောက်ရှပန်လာမန်ငါးပြကိုအရိယမေဖူးယုံဆက်ပြချိုးပြလွန်မှုအောင်တော်မူသောဖြားရှင်ပေါင်းတော်ဟာအနန္တတရားကနရေတွက်မှန်လဲဆုံးငဲ့နံမြောက်မရောက်နိုင်ကြကုန်တေစီနေဆရာတို့ဖျားရှင်ပေါင်းတို့ကို၎င်းတေတံထုံ9,200နှစ်ကျည်စုံသောဖျားရှင်မရေမရွတ်နိုင်သောဖျားရှင်ပေါင်းတို့၏ဓမ္မစ္စတရားမြတ်ကို၎င်းတန်ကိစ္စတေဖသတန်ခါမြတ်ပေါင်းတို့ကို၎င်းအရဟံဗျာဒိတော်သည်အာဒရိဏအာဒရဏယုတိစွာနမာမိရှခိုးပါ၏ရှင်ဗျာနမဂာနုပါဝေနဤသို့ရှခိုးပုဇော်ဘုမြတ်မှရောက်ရသောကောင်းငါစင်တော်တို့ကြောင့်တပေခသိုံးသောအလုံးစုံသောဥပဒ္ဓေဘေယုံသူများအပေါင်းတို့သည်ဖြိတူရာပေပြောက်၏အနေကံအန္တရာယပိတဘာမကများလက်တသောအန္တရာယသူများအပေါင်းတို့သည်အာတိတတော်ကျွင်းကြံရှိသောအပိဝဏ္ဏတန်တို့ပျောက်ပြကြပါစေကုန်သတည်းပဲဖြစ်ပါれခမတန်ဘုံဒီကာတာကိုအမြဲမပြတ်ရုပ်ပတ်ပေါင်းများတဲ့မိတ်ဆွေတွေဟာယောဂကင်းတဲ့ကြောင်းကြပြပါတာလည်းမရှိပါဘူးဆိုရင်တော့ကလေးကင်းဝေးတဲ့လူချစ်နဲ့ချစ်စီပါလေလူနဲ့များချစ်ခင်မျက်နှိုးစီတဲ့ရေပြည့်ဦးလိုစက်တင်မင်္ဂလာနဲ့ပြည့်စုံစေမှာဖြစ်ပါတယ်မညိုးပန်းလို့နေ့တိုင်းအမြဲတမ်းလန်းဆန်းရွှင်ပြတွက်ပြနေမှာပဲတတက်ကြွကြွဖြစ်နေမှာပဲဘယ်နေရာမဆိုဘယ်ဌာနမဆိုဘယ်လုံးမဆိုရဲရဲဝံ့ဝံ့နဲ့ဝန်းနဲ့ထွက်နိုင်တဲ့အံ့ဩလောက်ကောင်းစားမယ်မင်းတကာတို့ပူဇော်ခြင်းမင်းတကာတို့ကနော်အထက်ကြီးဝါကြီးတွေကချစ်ခင်နှစ်သက်ခြင်းနဲ့ခံရမယ်လာပြင်ဦးတို့နှစ်သက်အေးချမ်းစွာနေရမှာမယ်အနည်းကင်းကြီးအကျိုးချက်ချင်းလက်ငင်ခံစားမှာဖြစ်ပါတယ်စီဝါကြီးဝါလေးစားသက်ရရာဒီလာတိုးတက်လာမှာဖြစ်ပါတယ်ခင်ဗျာဆွေမဲစားရုပ်ဖတ်ပို့လို့လိုပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေတလတိတိပေါ့နော်စမ်းကြည့်ပါတလတိတိမှာမနက်ပိုင်း108ခေါက်ညအရင်ဝင်108ခေါက်ရုပ်ဖတ်မယ်မနက်တိုင်းအလုံးမသွားခင်ပေါ့နော်အချိန်မှန်မှန်လေးဥမာကိုက9:00လောက်ဆိုလို့ရှိရင်9:00လောက်8:00လောက်ဆိုလည်း8:00လောက်ပေါ့ဗျာ9:00လောက်ဆိုရင်9:00လောက်ပေါ့အနည်းငယ်ကွာလာတော့ကိစ္စမရှိဘူးပေါ့နော်အချိန်မှန်နေရာမှန်လေးပေါ့ဗျာအဲ့ဒီနေရာမှာပဲရွတ်မယ်အဲ့ဒီချိန်မှာရွတ်မယ်ဟောရှင်းရှင်းနိုင်ဆိုလည်းရှင်းနိုင်ရွတ်မှာပဲနည်းငယ်ကြိုးလို့လည်းကိစ္စမရှိပါဘူးဟုတ်ကဲ့မနက်တိုင်း108ခေါက်ရှား108ခေါက်ရွတ်ဖက်ပူတော်ပြီးကိုယ့်ရဲ့ဖြစ်ချင်တာတွေကိုယ့်ရဲ့ခက်ခဲတွေကိုတစ်ခုစုတောင်းမယ်တစ်ခုတည်းပဲစုတောင်းတော့အများကြီးစုတောင်းလို့မရပါဘူးတစ်ခုတည်းစုတောင်းချုံမိစွေများလည်းနေစရာထိုင်စရာခက်ခဲဖြစ်နေချုံမိစွေများလည်းငွေကြေးခက်ခဲဖြစ်နေချုံမိစွေများလည်းမိသားစုပြဿနာဖြစ်နေစသဖြင့်ပေါ့ဗျာအားလုံးတယောက်ရှင်းနေတယ်မှာကိုယ့်ခက်ခဲနဲ့ကိုယ်ရှိကြတာ ਈ ပါပဲအဲ့ဒီခက်ခဲတစ်ခုကိုအကြီးမားဆုံးခက်ခဲတစ်ခုကိုကျွန်တော်တို့တွေစုတောင်းมาဖြစ်ပါတယ်ဒါဆိုလို့ရှင်ကျွန်တော်တို့ရဲ့ခက်ခဲတွေကိုပြေလည်ပြေလည်ကြောင်းနေဖြစ်သွားစေတယ်နတ်တရားတွေကလာရောက်ကူညီဆောင်မစေတယ်ဆွမ်းတက်ကာတော်ကြီးပဲဖြစ်ပါတယ်မနက်တရားရှိခေါရွတ်မယ်စုတောင်းမယ်ညတရားရှိခေါရွတ်မယ်စုတောင်းမယ်စုတောင်းမှုတော့မမေ့ပါနဲ့တစ်ခုတည်းကိုစုတောင်းမှာတစ်လလုံးတစ်ခုတည်းကိုစုတောင်းမှာတစ်လတိတိယူကြည့်ပါ
တကယ်ထူးခြားပါတယ်မိတ်ဆွေတွေခက်ခဲလေးတို့တကယ်ပြည်လေသွားစီပါတယ်ခင်ဗျာဟုတ်ကဲ့ကြည့်ရှုနားဆင်ပေးတဲ့မိတ်ဆွေအားလုံးပဲထူးပဲကြည့်စုတင်ပါတယ်မိတ်ဆွေအားလုံးပဲဆုတောင်းနေပြေးကြပါစေလုံဆန္ဒနေပြေးဝကြပါစေခက်ခဲအားလုံးလည်းကြော်လွှားနိုင်ကြပါစေခင်ဗျာမိတ်ဆွေတို့ရုပ်ပွဲပေါ်များလို့တော့ဂါရမန်နေနေရှိနေကျွန်တော်ခုမှမှရေးခဲ့မိခဲ့ပါမိတ်ဆွေတို့အစီအမပြေတာရှိနေခုမှမှရေးခဲ့မိခဲ့ပါကျွန်တော်ချက်ချင်းမပြောင်းလဲပြေးကြပေးပါတယ်ခင်ဗျာမိတ်ဆွေတွေအားလုံးပဲစိတ်ချမ်းသာလို့ကိုယ်ချမ်းသာကြပါစေ၊ပြည်ပြည်လေးဝေးကွာကြပါစေ၊စီဝါလုတ်ကိုင်းနဲ့အောင်မြင်တိုးတက်ကြပါစေခင်ဗျာ။